ကိုတော့ထပ်ပြီးတော့တိတ်တောင်းသုံးလိုက်မယ်ဆိုရင်တော့ဒီအချိန်မှာတော့2 number လောက်လက်ဟနေတဲ့ပလွဲကြည့်မယ်ဆိုရင် instant ပြတ်ဖို့ကတော့စင်အားလေးဂိမ်းမှာမသေးကြဘူးဗျကျင်းနိုင်သေးဘူးဆိုရင်နေတာသူဝိုင်းချမှာပါသွားပြီတော့ air strike ထပ်ပေးနေမှာ black shadow ကမခံရတာရေကြီးပေးလိုက်ပါပြီကျော်တစ်ဖက်မှာလည်း Yuri pressure ပေးခဲ့တာတဲ့ခြားထဲမှာ even ကြီးဆုံးနေတဲ့ PA7 ပြန်ပြီးမကောင်းတာအထက်လုံးဖို့တော့ကြိုးစားနေဒီက Messi ပါလာဗျဟန်3ချက်ကြားထဲမှာ team block ကိုတော့တိတ်တောင်း Messi အနေနဲ့ vision သွားပြီးဖွင့်ပေးထားနေတာတစ်ခုမှ black အနေနဲ့ခွဲဆွဲလာတော့အကောင်တော့နည်းနည်းတော့ကြီးတယ်ဒီတိုင်းမှာလုံးဝမပြတ်သွားဘူးဆိုရင် charge ပေးထားတဲ့ခြားထဲမှာ Yuri အနေနဲ့တော့တဲပြီးတိတ်တောင်းလောက်သွားခဲ့ပြီ team block အနေနဲ့ black ကိုလိုက်ပြီးကြီးလိုက်တာမရှိဘူးကျန်တဲ့ objective တွေတစ်ခုတော့ရအောင်တော့ try ရင်သေးတယ်ဆိုပေမဲ့ Messi နဲ့ထိတိုက်သွားပြီးတွေ့တဲ့အခါမှာတော့ကန်တော့မကောင်းခဲ့ဘူးဗျလုံးဝစမပြေခဲ့ဘူးဆိုတဲ့အချက်တွေပဲတောက်ချက်တွေ့ထားရတယ် Landshake က bro လဲသွားတယ် base နဲ့3ချက်ချာမှာတောက်ချက်တော့လိုက်လာတယ်မတီး bro ဒီဝင်လာဆိုကြတယ် white ချောင်းတော့ number 1 bro Rocket easy ချက်ခံရတဲ့ကြားမှာ Rocket easy တော့ပြည့်တဲ့ base တက်တဲ့ P7 သူရရှိခဲ့သေးတယ် number 1ထားရဆိုတဲ့အနေထားကြောင်းတော့ inner town တော့ကာဝယ်ဖို့တော့ပတ်လာတယ်ဖြစ်နိုင်တယ်လို့ပြောရမှာပဲဗျာဒီ bro ကတော့ဟောက်သွားနေတယ်ပဲ elite ပြပွဲ damage ကြားမှာတော့ elite ဒီဘတ်တက်အောင်လားဟာတော့ပြန်ရောက်လာဆိုကြတယ် share တော့ကေစတော့ပေးထားတယ်ဒီ bro နဲ့တောက်နေတော့မယ်ချီသူဒီပွဲ damage ဝေးအောင်တဲ့ bro ကိုနဲ့ဒီ bro တော့စပ်တဲ့အချိန်ကျူပြီးကျန်နေတဲ့ကချိန်ဒီပွဲတော့ white ချောင်းလေးကပြန်ပေးထားတယ် Rocket easy လက်ထဲတော့ elite ကအသက်ပေးလာပြီအဲ့ဒါမှနောက်တစ်ချိန်ကျူပြီးတပတ်က planning အတွက် impact အများကြီးရရှိသွားခဲ့ပြီ Yuki DD သွားမယ်ဆိုရင်တော့နည်းနည်းလေးတော့စောမယ်နော် Cherry Judy အရင်ဆုံးပြေးပြဖို့တော့ကြိုးစားနေတဲ့ Messi လုံးဝမသိရကြတဲ့ Cherry Judy လုံးဝမပြတ်သွားခဲ့ပြီဒီတိုင်းမှာ Yuri Messi နှစ်ယောက်ကတော့ Yuki DD တယောက်ကတော့ထပ်ပြီးတော့တိတ်တောင်းသုံးလိုက်မယ်ဆိုရင်တော့ဒီအချိန်မှာတော့2 number လောက်လက်ဟနေတဲ့ network ကညားနေရတယ်လက်ပေါ်မှာ AK တော့ဆိုရင် Yuki DD တွေပါရောတိတ်တော့ထားတော့မထားတော့ထပ်ပြီးတော့ divide ချက်ပေးထားကြတဲ့ကနေပြီးချီစု Cherokee ပြီးတော့ပေးထားတဲ့ Alita which had right time ကြားထဲမှာတော့ AI bucket အပြင်းနဲ့ပဲထပ်ပြီး team တော့တောင်းသွားခဲ့ပြန်ပြီဗျလက်ကပြေးတက်လာပြီလား I ground fan ပဲဆိုတော့ပို့ပြီးအဆင်ပြေလိမ့်မယ်လို့တွေးရဆိုရင်ဘယ်လို again ထပ်ပြီးတော့ Rookie Teasy ရောက်တော့ရုံးတော့ထားသေးရဆိုတော့ protocol တက်နေတဲ့ leader လက်ထဲကနေပဲရုံးတော့ဖို့ဘလုံးမပြစ်တော့ဘူးဆိုရင်နောက်မှာတော့ Shizu Cherokee ပြီးတော့ပေးထားတဲ့ winner ground ပေးလိုက်ကြပြီး PA7 အောင်ထိန်းတောင်းယူဖို့တော့ Shizu ဂျိုးလိုက်ဆိုတော့ခြေတလန်းကျော်သွားတဲ့ဈားထဲမှာတော့ပြန်ပြီးတော့ပဲဒေါင်းခဲ့ရပြန်ပြီသားတော့ရရှိနေပြီဟိုးအားတန်းစီပြီး record တွေပြနေတာ AI လေးတော့ကတော့3 second time အတွင်းမှာ team block ကိုတော့ပြေးပြီးကြည့်တယ်။အော်ဒါပေမဲ့ဘာမှလည်း charge ပေးလိုက်ကြတော့ blast အနေနဲ့တော့ immortality ချုပ်ခဲ့ဒီဆက်တဲ့ Cherry Judy အပြားဆိုင်နေတက်ပြီးတော့ဝေးချက်ဝင်ထားတဲ့ time cross border တက်သွားတဲ့ leader ကိုတက်ပြီးတော့ပဲအဆုံးသတ်ဖို့မဖြစ်နိုင်သေးဘူးကြာ Cherokee ပေးလိုက်ကြမှာတယောက်မှတိတ်တောင်းတော့မဖြစ်သေးဘူး။ဘာကတည်းက team block မှာလာသေးတယ်ဆိုရင် PA7 zone နဲ့ပြန်ပြီးတော့ platin fall back နေရပြီဗျာ။ဒီထောက်ချောင်းတွေပြန်ပြေးနေတယ်ဒါက black ဆိုတော့ခေါ်လာပြီ။ဒါမှ Rocket easy ပါလာတယ် back line ကိုတော့ဝေးလာတယ်ဒါက Cherokee ပေးထောင်းမယ်မရသေးဘူး leader cross ကိုလေဘော်လေးတော့ပြေးတက်ဖို့တော့စဉ်းစားအောင်မလားလေဘော်လေးတော့တက်သွားပြီတကောင်ပြီးတော့တခြားနေတဲ့မတာမခေနှစ်ယောက်တည်းပဲကျန်တော့တဲ့ချိန်တစ်ခုမှတော့ပါလာတယ်တဖန်မှုတော့မပြစ်နိုင်နေတယ် AI Esports season 1တော့တင်နေခဲ့တဲ့အကျွေးကို season 2မှာပြန်ဆက်လိုက်ပြီဗျာဆိုတော့ platin အသင်းအနေနဲ့လည်းလုံးဝအမှားမခံပဲ